ရန်ကုန်တိုင်းဒေသကြီးရန်ကုန်နောက်ပိုင်းခရိုင်စံကြောင်မြို့နယ်ရှိကျူတော်စီတွင်ဇူလိုင်လ5ရက်နေ့နဲ့10လပိုင်းကမိဘအန်ရဲ့ကျူတင်ကာကွယ်ရေးအတွက်ကွေးစစ်ဆောင်ရွက်ကြောင်းသိရပါဗျ။အဆိုပါကျူတော်စီတွင်မြို့နယ်မိသက်ဦးစီးမှုဥတူရာဆွေနှင့်တပ်ဖွဲ့ဝင်များမြို့နယ်အုပ်ချုပ်ရေးဦးစီးမှဝန်ထမ်းများစီပေတာယာရေးအဖွဲ့မှဝန်ထမ်းများကဈေးအတွင်းရှိဆိုင်ကမ်းများတွင်မိဘအန်ရဲ့ကျူတင်ကာကွယ်ရေးအတွက်မိသက်ဆွေမှုများဆောင်ရွက်ထားရှိမှုအခြေအနေများအားစစ်ဆေးခြင်းဈေးဆိုင်ရှင်ဈေးသူဈေးသားများအားမိသက်စေဘူးအတုံးပြပုံများအရေးပေါ်မိငိတ်တတ်မှုတယုတ်ပြသားခြင်းမိသက်ရေးတိုင်းကုန်များစစ်စစ်ဆောင်ရွက်ခြင်းနဲ့မိဘအန်ရဲ့အသိပညာပေးခြင်းတို့ကိုဆောင်ရွက်ကြပါရယ်စံကြောင်းမြို့နယ်မိသက်ဦးစီးဌာနဟာမြို့နယ်အတွင်းရှိပြည်သူများအသက်အိုးအိမ်စီစဉ်များကုန်းထုတ်အရေးအနှင်းများကိုမိဘအန်ရဲ့မှကြိုတင်တားဆီးနိုင်ရေးအတွက်လုပ်ငန်းများကိုမြို့နယ်အတွင်းအရှေ့ုံမြစ်ဆောင်ရွက်လျက်ရှိကြောင်းမြို့နယ်မိသက်ဦးစီးဌာနမှသိရပါရယ်ဒီသတင်းကိုတော့ခင်ငင်းချောင်းဝင်းကပေးပို့ထားဖြစ်ပါရယ်ရှင်